အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျအားလုံးပဲမင်္ဂလာပါခင်ဗျနော်ဒီကနေ့မှာတော့ဆရာငယ်မိဘတွေအားလုံးကိုဆရာကအကျွေးပြန်ရစီမဲ့ရေတရာအစီရင်လေးကိုဖော်ပြပေးလိုက်ပါတယ်ဆရာဖော်ပြပေးတဲ့ဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင်သဘောကျတယ်ဆိုရင်ပဲဖြစ်ဖြစ်ဆရာကိုဒီဗီဒီယိုလေးကို share ပေးသွားကြပါဦးခင်ဗျကျေးဇူးတင်ပါတယ်ဆရာငယ်ပါနော်ဆရာတို့ဒီဗီဒီယိုလေးကိုแชร์ပေးကျင်납ပါပြီဆရာအခုဖော်ပြပေးမယ်ဂျေတရာလေးကိုတေချာလုပ်ရင်မိမိတို့လက်လွန်ထားတဲ့အကျွေးငွေကြေးကျွေးမီအစရှိတာတွေပြန်ရလာပါလိမ့်မယ်ကျေးဇူးတင်ပါတယ်ခင်ဗျာအကျွေးပြန်ရစီဖို့အတွက်ဟာလာလူဆိုတာအကျွေးနဲ့မကင်းဘူးပေါ့ဗျာကဲဆိုတော့မိမိတို့ရဲ့ဟာလာအကြောင်းမျိုးမျိုးနဲ့လွဲလျှော်ထားတဲ့ပြန်မရတာမျိုးခက်ခဲတာမျိုးစေတနာကောင်းတဲ့သူတွေအတွက်သူများအပေါ်ပူပင်ပြီးရှိပေးလိုက်ပေမဲ့ကိုငွေနဲ့ကိုအမုန်းတရားတွေများနေတဲ့သူတွေအတွက်အကျွေးပြန်ရစေတဲ့ရေတရာလေးဟုတ်လားလိုအပ်တဲ့အရာလေးရတော့နံပါတ်1ကျွေးပကံများတစ်ချက်လိုမယ်ဒါပြီးတော့လို့ရှိရင် shopping အနီရောင်လေးတစ်ချောင်းလိုမယ်နော် shopping အနီရောင်လေးတစ်ချောင်းလိုမယ်ဒါပြီးရင်အကျွေးစီလေးတစ်စီလိုမယ်နော်ဆရာဆိုဆက်ချပါစားထားအကျွေးစီလေးတစ်စီလိုမယ်ဒါပြီးတဲ့အခါဖျောင်းနိုင်စင်မီအဝါရောင်လေးတစ်တိုင်းလိုပါမယ်ခင်ဗျနော်ဆိုတော့အလားပါလဲဆိုတော့ကျွေးပကံပြားထဲမှာเนาะဆရာပုံနဲ့ဆွဲပြထားရယ်เนาะကျွေးပကံပြားထဲမှာဒါလေးကိုဆရာခဏနေကွန်မန်နေမှာအမှတ်ပေးပါမယ်เนาะကျွေးပကံပြားတစ်ချက်ထဲမှာဆော့ပင်နဲ့အကျွေးများပြန်ရပါစေလို့ရေးเนาะအကျွေးများပြန်ရပါစေရေးเนาะခုနလုံးမရှိတယ်เนาะအကျွေးများပြန်ရပါစေလို့ရေးရေးပြီးသွားတဲ့အခါဘာလုပ်ရမလဲဟုတ်လားရေးပြီးသွားတဲ့အခါဆော့ပင်အနီရောင်လေးနဲ့အဲ့ဒီရတစ်ဆက်ထဲမှာပဲဟုတ်လားဝစဒဘဆိုပြီးတော့ဆွဲပြရပါမယ်အောက်မှာเนาะဝစဒဘဆိုပြီးဆွဲပြရပါမယ်เนาะဆရာပုံထဲမှာဖော်ပြပေးပါမယ်ခဏနေဆိုတော့အဲ့ဒီပုံမှာမှအကျွေးပကံများထဲမှာအကျွေးများပြန်ရပါစီဒီဆရာပြောတဲ့အတိုင်းလေးရေးပြီးသွားတဲ့အခါဒီအပေါ်မှာအကျွေးစီလေးတစ်စီတင်လိုက်အကျွေးပကံများရဲ့အလဲတက်တဲ့မှာเนาะအကျွေးစီလေးတစ်စီတင်လိုက်အကျွေးစီလေးတစ်စီတင်ပြီးသွားတဲ့အခါဘာလုပ်ရမလဲထိုးအကျွေးစီပုံမှာစင်မီထွင်းပြီးတော့လိုရဖို့အကျွေးသွားတောင်းမှာဒါဆိုရင်မိမိတို့လက်လွန်ထားတဲ့ငွေကြီးတွေအားလုံးပြန်ရလာမယ်ဆိုတဲ့အကြောင်းဆရာကထားလောင်းပြောတယ်เนาะဟုတ်လားဆရာပြန်ပြောပြပါမယ်ကျွေးပကံပြားလေးတစ်ချက်ထဲမှာကျွေးပကံပြားပေါ်တာเนาะငဝိုင်းလေးကျွေးပကံပြားပေါ်မှာဆော့ပင်အနီရောင်လေးနဲ့အကျွေးများပြန်ရပါစေလို့ကြီးပါရေးပြီးသွားတဲ့အခါဒီမှာပေါ့ဟာလာဝါစာဒါဘဆိုပြီးတော့ကြီးပါဒါပြီးသွားတဲ့အခါဒီရဲ့ကျွေးအကျွေးစီလေးတစ်ချက်ကိုကျွေးပကံပြားရဲ့အလဲတက်တက်မှာတင်ပြီးသွားတဲ့အခါအကျွေးများပြန်ရပါစေတောင်းဆုတောင်းရင်းနဲ့စင်မီအဝါရောင်နေထွင်ပါเนาะနေ့စဉ်ထွင်လဲရပါတယ်အမြင့်တဏီယာမှာထွင်လဲရသလိုဖရာเจ้าဆောင်မောထွင်မိမိတို့တင့်တင့်လျောက်ပတ်တဲ့အမြင့်တဏီယာလေးမှာထွင်ပေးပါဒါဆိုရင်တိတ်မကြခင်မှာပဲဟာလာမိမိတို့ရဲ့လက်လွန်ထားတဲ့ငွေကြီးတွေပြန်မရတဲ့ငွေကြီးတွေပြန်ရပြီးအဆင်ပြေလာမယ်ဆိုတဲ့အကြောင်းဆရာပြောလိုက်ပါတယ်เนาะဆိုတော့ဆရာရဲ့ဘယ်နှရက်ထွင်ရမလဲမိမိအနေနဲ့အကျွေးသွားတောင်းရင်ဖြစ်စီနေ့စဉ်ဖြစ်စီဟာလာထွင်ပေးပါเนาะအကျွေးကိုချိန်ထားတာဖြစ်စေချိန်မထားခင်ရလေးမှာထွင်ပြတာမျိုးလုပ်ပါနော်အစင်မပြေမရှင်းလုပ်ပါအစင်ကိုပြေသွားပါလိမ့်မယ်နော်အဲတချို့ဆိုလဲဒါတွေများစွာရသွားတယ်ပေါ့ဆိုတော့အကျွေးဆရာပြောတဲ့နီလန်ကိုလုံရင်အကျွေးတေချာပေါက်တိတ်ထစုံးမယ်ဆိုတဲ့ငွေတော်ပြန်ရလာပါလိမ့်မယ်နော်ဆိုတော့ဆံငဲမိပါတွေအားလုံးအကျွေးပြန်ရအောင်ဆရာပြောတဲ့အစီရင်လေးကိုတေချာလုပ်ပါဒီပုံလေးကိုလည်းဆရာ comment မှာပေါ်ပြပေးပါမယ်ခင်ဗျာနော်ဆိုတော့ဆရာငယ်မိပါတွေအားလုံးအဆက်ဆက်ရရအကျွေးတွေပြန်ရပြီအဆင်ပြေလာတဲ့အခါเนาะဆရာကျေးဇူးတင်တယ်ဆိုလို့ရှိရင်မိမိတို့အနေနဲ့ခိုးစာကျွေးတာမျိုးငားလွတ်တာမျိုးခွေးစာကျွေးတာမျိုးအလူဒါနာလေးတစ်ခုခုပြုလုပ်ပြီးတော့ဟာလာမိမိတို့ရဲ့ဟိုဒီရလာတဲ့အပေါ်မှာဆရာရဲ့ဟာလာဆရာကိုကျေးဇူးတင်တယ်ဆိုဒါနာလေးတစ်ခုပြုလုပ်ပြီးတော့ဆူတောင်းပေးရင်ဆရာကျေနပ်ပါပြီခင်ဗျာเนาะဆရာငယ်မိပါတွေအားလုံးအဆက်ဆက်ရရအကျွေးတွေပြန်ရပါစေခင်ဗျာเนาะဟုတ်လားမိမိတို့လိုရင်ဆန္ဒမှန်ခင်ဗျာမိသားစုရေးအဆက်ဆက်ရရအဆင်ပြေအောင်မြင်ပါစေเนาะဆိုတော့အားလုံးသောမိတ်ဆွေများ
เดี๋ยวเช้ากูเสียเพราะเรื่องไดโนเองอาซิมบีลามิสูเรจ้าเนี่ยอาซาซาเยียยาเอามีบาซีจ้าเสียสุดดังไปเลยบาร์เนาะเก๋นั่นสุดแล้วเขาจุยประกันยาบอมาสอบเป็นอันนี้ยาวเนี่ยฮัลโหลจุยเมียเปลี่ยนยาบาซีเย่ยี่บีตัวเลยค่ะฮัลโหลว่าซาดาปาสุบีเย่บ้ายี่บีตัวเลยค่ะดีเย่จุยประกันยาบอมาฮัลโหลจุยซีเลตสิ่งจุยประกันยาบอจุยซีเลตเดียบีโดเซมีอวายองเลตุนบีจุยตัวตองตอง สุดดาวสุดดาวทวนทวนอจุยดีเปลี่ยนยาลามิสูเรอจ้าเปียวบาร์เนาะสุดอารมณ์ภาษาเยียร์สิมบีบาจีเนาะเสียดีกาลามาดูได้อาจจะได้ค่ะแค่เพียงนี้ได้ด้วยเสียจิวอจุยลาลูกผู้เสียในลาอันเสียก็จูเปียวทาร์เลยฮัลโหลอาม่ามาแค่มือเนาะเช่นสุดอ่ะบ้านยังเลยสุดอ่ะดีกาลามาดูได้อาจจะได้ค่ะแค่มิวส์เนี่ยจงตุยนี่อะไรด้วยฮัลโหลตัวเราปีเช่นเนี่ยฮัลโหลมิมี่อะไรรู้อันนี้เด้ตัวโต อาศัยมาปีรามิวรีชีเรียด้วยเสียทะเลกูจูบิโอติชาลีอารมณ์อาศัยมีอย่างยิ่งเวียบีเตียนบีไลบาวะชีสุดเดียวมาเลยเขมียาเสียงเอ็มบีวารีอารมณ์อจุยดีเปียนยาลุอาซาซาเยียอาศัยมีวารีเขมียาเนาะเสียงเอ็มบีดูเลี้ยวเชิดตัวกูเลยมามีวันเนี่ยอารมณ์เอ็มบีเอามีวารีเขมียาเนาะจีสุบะจีโนเอตินเซมูฮะไม่สวยมีอะไรด้วยจูดจงเดียชีไม่สวยไลโอไม่มีวิญญาณไหนด้วยสักครั้งสุดเลย อันนี้เอาซาดังกูมันได้ยาดีนะในเปิดทาวน์ต้องสู้แอบบาร์เลยไม่ใช่มีอะไรด้วยก็เอาซงพี่เอาดินเซตไปนี่วะเลยจีจูเต็มบาร์เลยเนี่ย